မြန်မာနိုင်ငံသားများအားလုံးမင်္ဂလာပါခင်ဗျာခုဆိုရင် COVID-19 ရောဂါကူးစက်မှုဟာမြန်မာနိုင်ငံရဲ့ဒေသအချို့မှာအရှိန်မြင့်တက်လာနေပါတယ်ဒါကြောင့်ကျန်းမာရေးဝန်ကြီးဌာနအမျိုးသားညီညွတ်ရေးအစိုးရအနေနဲ့ပြည်သူများလိုအပ်မဲ့ COVID ရောဂါကာကွယ်ရေးဆိုင်ရာမှန်ကန်သောသိကောင်းစရာအချက်အလက်များကိုနေ့စဉ်နဲ့အမျှဖော်ပြပေးနေပါတယ်အခုစီစဉ်မှာမိမိရဲ့အိမ်သားတူဦး COVID-19 ရောဂါကူးစက်ခံနေရပြီဆိုရင်မိမိတို့ရဲ့နေအိမ်ကိုဘယ်လိုတန့်ရှင်းရေးလုပ်ရမလဲဘယ်လိုပိုးသတ်ပေးရမလဲဆိုတဲ့အကြောင်းကိုစနစ်တကျရှင်းလင်းဖော်ပြပေးသွားမှာဖြစ်ပါတယ်။အိမ်တွင်းမှာရှိတဲ့လက်နဲ့ထိတွေ့မှုများတဲ့အရာဝတ္ထုမျက်နှာပြင်ပြိဘောဂါများနဲ့ပစ္စည်းများကိုနေ့စဉ်တန့်စင်ပြီးပိုးသတ်ပေးရပါမယ်။ဥပမာစပွဲမျက်နှာပြင်တွေ၊ဗီဒိုတွေ၊မီးခလုတ်တွေ၊တကားလက်ကင်တွေ၊အန်ဇွဲတွေစသည်လို့ဖြစ်ပါတယ်။အဲဒီလိုတန့်စင်တဲ့အခါမှာတစ်ခါတုံးလက်အိမ်များကိုဝတ်ဆင်ထားရပါမယ်။ပထမဦးစွာလက်နဲ့ထိတွေ့မှုများတဲ့အရာဝတ္ထုများမျက်နှာပြင်များကိုဆက်ပြာရေတို့ဖြင့်တန့်စင်ပေးပါအဲ့ဒီလိုတန့်စင်ပြီးရင်တော့တက်တော်လိုမျိုးအိမ်သုံးပိုးတန့်စင်ဆေးရည်ဖြင့်ထပ်မံပတ်ပြန်ပေးပါအဲ့ဒီအိမ်သုံးပိုးတန့်စင်ဆေးရည်ပုံပေါ်မှာဆေးရည်ကိုမျက်နှာပြင်များထက်အချိန်ဘလောက်ကြာကြာထားပေးရမယ်ဆိုတာကိုဖော်ပြထားလေးရှိတာမို့ဖတ်ရှုပြီးဖော်ပြထားချက်တိုင်းဆောင်ရွက်ပါလေဝင်လေထွက်ကောင်းအောင်ပရင်တကားများကိုဖွင့်ထားရပါမယ်အဲ့ဒီနောက်အချိန်ဆေးရင်တော့အိမ်သုံးပိုးတန့်စင်ဆေးရည်ပုံပေါ်မှာဖော်ပြထားတဲ့ညွှန်ကြားချက်တိုင်းအိမ်သုံးပိုးတန့်စင်ဆေးရည်ကိုမျက်နှာပြင်များပေါ်ကနေပြန်လည်တန့်စင်ပေးရပါမယ်။ထို့အိမ်သုံးပိုးတန့်စင်ဆေးရည်ပုကိုကလေးများလက်လန်းမမိနိုင်သောနေရာတွင်ထားရှိပေးပါ။ laptop နဲ့ mobile phone လိုမျိုးလျှက်စစ်ပစ္စည်းများကိုလည်းမူလထုတ်ကုန်မှပါဝင်တဲ့ညွှန်ကြားချက်အတိုင်းပုံမှန်တန့်စင်ပေးပါ။ဒါမှမဟုတ် alcohol အနည်းဆုံး80%ခန့်လုံးပါဝင်တဲ့ပြန်စေးတစ်ခါသုံးအရက်ပြန်ဝါကွန်းစစသည်လိုဖြင့်ပုံမှန်တန့်စင်ပေးနိုင်ပါတယ်။အိုးခွက်ပကံများကိုလည်းဆက်ပြာရေနွေးပူများဖြင့်စနစ်တကျဆေးကြောတန့်စင်ပါ။လူနာကန်ချာနာနေသူတို့မဟုတ်ကိုဗစ်ကူးစက်ခံနေရသူလူနာကိုအိမ်သားများဖြင့်ခွဲကတူဦးရင်သီးသန့်ထားပါလူနာအတွက်သီးသန့်ကံမရှိရင်လဲလူနာနေရမဲ့သီးသန့်နေရာတစ်ခုကိုခွဲခြားတတ်မှတ်ပေးပါဖြစ်နိုင်တော့အိမ်သားရေချိုးခန်းများကအစသီးသန့်ခွဲခြားထားတယ်မှာလူနာနဲ့ထိတွေ့မှုကိုရှော့ချနိုင်ဖို့အတွက်လူနာအတွက်တတ်မှတ်ပေးထားတဲ့နေရာတို့မဟုတ်အခန်းကိုတော့လိုအပ်လာမှသာပိုသက်တန်ရှင်းရေးလုပ်ပေးတယ်မှာလူနာကိုယ်တိုင်ပိုသက်တန်ရှင်းရေးလုပ်နိုင်ရင်တော့လူနာနေထိုင်ရာနေရာကိုပိုသက်တန့်ရှင်းရေးလုပ်ဖို့အတွက်လိုအပ်တဲ့ပစ္စည်းတွေကိုလူနာကိုပေးထားပါလူနာနဲ့မဖြစ်မနေမျှဝေသုံးဆွဲရတဲ့နေရာတွေပစ္စည်းတွေနဲ့အရာဝတ္ထုမျက်နှာပြင်တွေကိုတစ်ခါအသုံးပြုပြီးတိုင်းလူနာကိုယ်တိုင်ပြန်လည်ပိုသက်တန့်ရှင်းခိုင်းပါလူနာကိုယ်တိုင်ပိုသက်တန့်ရှင်းရေးမလုပ်နိုင်တော့လူနာနေထိုင်ရာနေရာသို့မဟုတ်အခန်းဟာမဖြစ်မနေပိုသက်တန့်ရှင်းရေးလုပ်ဖို့လိုအပ်လာမှသာအခြားသူတို့ကယောဂါကာကွယ်ရေးနည်းလမ်းတွေကိုတင်ချလိုက်နိုင်ပြီးဝင်ရောက်ပိုသက်တန့်ရှင်းပေးပါပိုသက်တန့်ရှင်းရေးပြုလုပ်နေစမှာလဲအခန်းကိုဒေဝင်လေထွက်ကောင်းမွန်အောင်ထားရှိပါလူနာအနေနဲ့ခွက်စိတ်ခန်းသုံးနှာခေါင်းစည်းကိုတက်ဆင်ထားရပါမယ်လူနာကိုအနီးကပ်ပြုစုမဲ့သူကလည်းနှာခေါင်းစည်းကိုစနစ်တကျတက်ဆင်ထားရမှာဖြစ်ပါတယ်လူနာအတွက်သီးသန့်အမိုက်ပုံးထားရှိဖို့လိုအပ်မှာဖြစ်ပြီးအမိုက်ပုံးကိုလည်းပလတ်စတစ်အိတ်ဖြင့်ဆွတ်ပြီးစနစ်တကျအသုံးပြုရပါမယ်အိမ်ကိုတန့်ရှင်းရေးလုပ်ပြီးရင်တော့လက်အိတ်များကိုချက်ပြီးလက်ကိုအနည်းဆုံးစက္ကန့်20ကြာသည်အထိဆက်ပြာရေလိုဖြင့်စနစ်တကျဆေးရပါမယ်COVID-19 ရောဂါနဲ့ပတ်သက်ပြီးအသေးစိတ်သိရှိလိုပါကကျန်းမာရေးဝန်ကြီးဌာနအမျိုးသားညီညွတ်ရေးအစိုးရရဲ့ COVID-19 ဗဟုသုတစင်တာသို့ဝင်ရောက်လေ့လာပေးပါ COVID-19 ရောဂါနဲ့ပတ်သက်ပြီးအကြံဉာဏ်ရယူဖို့လိုအပ်လာခဲ့ရင်တော့ကျန်းမာရေးဝန်ကြီးဌာနအမျိုးသားညီညွတ်ရေးအစိုးရရဲ့တယ်လီကျန်းမာစေကမ်းကိုဆက်သွယ်နိုင်ပါတယ်မြန်မာပြည်သူပြည်သားများအားလုံးကိုယ်စိတ်နှစ်ဖြာကျန်းမာချမ်းသာကြပါစေခင်ဗျာအရေးတော်ပုံအောင်ရမည်